지은 후에 나 소진에 가올까 들냐고 보해 이렇게 다른 자식 남의 날 부해 아쉬우도 칠두 너만의 맘을 두 나게 러네 러네 เดี๋ยวมาดีกว่าเนาะเจตุบาเออเราจะรู้ว่าเราอกก็นี่เราจะโฟลว์ลงนี่เปลี่ยนเวจีนี่ตะลงหัวเนี่ยพี่เก้พี่เวจีนี่ตะลงคันซ่าบาเลยแต่ยินเนี่ยล่ะเปล่าวะเออเราจะรู้คือดูก็เราจะซิงโกไลฟ์โชว์ก็ตะลังไม่อยากมาเลยสรุปเราเนี่ยนี้เปียกูจะบอกก็ยุ่ยเฉยไปมาဖြစ်ပါတယ်เฟลไล่ชาเนี่ยโหมาดีมาบากว่างาเมียแหละดีมากูจ้าแกชื่ออ่ะโอเคเออกูจ้าคือโหลမျိုးยังก้าวเนี่ย ပြိုင်ပွဲဝင်တဲ့ဦးတွေကတူကိုရွေးချယ်ဖို့ဆိုတော့အချိန်လိုမဲ့ထင်ပါတယ်ကိုကြာစဉ်းစားနေတဲ့အချိန်မှာပဲကျွန်တော်စပြီးတော့မေးလိုက်ပါမယ်ဒီဘက်ကကိုရန်ချမ်းရဲ့အမြင်စပြီးသိချင်ပါတယ်ကိုဆုံးချစ်သူရန်ချမ်းတဲ့သူကြိုက်အဲ့လိုမျိုးဖြုတ်တော့ရေးလဲကြိုက်အခုတကယ်ပြောတာတကယ်မေ့ပါအခုပြိုင်ပွဲကိုလုံးဝမေ့ပါသလားနော်မေ့ပါပြီးတော့အမှလုံးဝဖျော်ဖြေပွဲလို့ဖြစ်နေဘ
ချင်းနေじゃんအဲ့လိုမျိုးအဲ့လိုဖြစ်သွားလူကဘသူကောင်းတယ်လို့ပြောလို့လည်းမမရဘူးကွာမရတော့ပြောကွာဒါပေမဲ့တခုပြောရရင်တော့ကျွန်တော်ငါ့ကိုနည်းနည်းကူကြပါကြာမှာသူ့ရွေးတယ်ကျေးဇူးပြောပါတယ်ဒီနေ့အခုရှင်မြန်သွားတယ်ညီကိုညီရဲ့ variable ဘယ်လိုမြင်ပါသလဲဗျအရင် entertaining ဖြစ်တယ်လို့ညီထင်တယ်ဒီတစ်ခေါက်ကဘသူပဲ live show တက်တယ်ဘသူပဲကြံခဲ့ကြံခဲ့ကျင်းတ်တယ်မလားဟုတ်အရန်ကိုပြောစရာကောင်းတယ်ပြိတ္တတွေအားလုံးလည်းကျင်းတ်လို့မရဘူးပြိတ္တတွေအားလုံးလည်းတကယ်ကိုသူတို့ဆိုသွားတဲ့တချင်အရန် entertain ဖြစ်တယ်သူတို့ရင်ထဲမှာအရန်ပျော်ရွှင်တယ်ကွာဘလွယ်ဖြစ်ဖြစ်ပါဒီ rock guitar ကိုယူသွပြီးတော့ rock and roll နဲ့လုံးဝပျော်မွေ့မဲ့သူနှစ်ယောက်ပါပဲတသက်လုံးလည်းထမင်းမစားဘဲနဲ့ပဲနေနိုင်မယ် rock ကိုမဆိုဘဲနဲ့မနေနိုင်တဲ့သူနှစ်ယောက်ဟုတ်တယ်မလားဟုတ်တယ်ဗျဒီနေ့အတွက်ဆိုရင်တော့အသက်နှစ်တန်ကိုဟိုပြည့်တည်ပြေဆိုတတ်တဲ့ဂျဝါပို့ပြီးတော့ရွေးချယ်ပြန်ကျွန်တော်ကမန္တန်ကပွင့်လင်းပြောရင်မရွေးပေးခြင်းတကယ်လို့စိတ်ထဲမှာမဖြစ်မနေရွေးရမယ်တယောက်ကိုရွေးဆိုတဲ့အခါမှာတယောက်ကိုရေးထားတယ်ဆိုရင်တော့မပြောခြင်းဘူးဗျာ
Hello. Shout out. Rock and roll, ni alo zai de. Shout out. Jambo ni ne ga ro. Tau ro yue ko yue ya ma ba no. Hello. Jambo le sin sa bi bi tin ma de. Song phya chet cha bi bi tin ma de. Okay, ne yao long a yin pyo chin na. Thanks for the performance. Ta ke enjoy phit de. Ko a ra myo ho rock and roll. Rock and roll show wa pyo ba no. Alo myo di rock show ta ko alo minno lo myo ไส้ยอกูอ่ะลงอ่ะลึดไปแกยเสื้อมาหลุเปลี่ยนปวยนี่มาว่าลาไปแล้วตองแจ้งเสร็จอ่ะเนี่ยมาสรุปแล้วดิบอลส์แมนแดทส์กู๊ดอะไรเชยหลุดอ่ะนาวตะชะก็กูอ่ะเนี่ยเอาลงกูกองอยู่เว้ยว่าเนาะแล้วกูว่าอะเป็ดดิกูกองหน่อยไม่เปล่าหรอกกูไม่ให้เนี่ยแหละกูกูตีสรุปร็อกแอนด์โรลอ่ะ it's about having fun จะว่าจะลองยื้อจังมาเลยนักโทษนักโทษทุกคนเลยเยส Okay. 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 Okay